က်ဖြော် coffee အိတ်လေးနဲ့အောင်းနက် coffee မှာ freeze dry လုပ်ထားတဲ့တရားခိုင်နှုန်းအရှည်သွင်းမြင့် RV က coffee စီးတွေကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘယ်နေရာမှာစို့နက် coffee ကောင်းတစ်ခွက်တောက်လို့ရပြီပေါ့။မင်းအတွက်သီးသက်ဖြော်စစ်ထားတဲ့ coffee တစ်ခွက်အောင်းနက် coffee နေကျော်ရွှေပြောင်းလုပ်သားတွေကိုတစ်မျိုးကနေတစ်မျိုးအဝင်မခံတာကြောင့်ဖျဲဆိုင်လုပ်ငန်းရှင်တွေအခက်တွေ့နေရတယ်လို့သိရပါတယ်။အခုလအောက်တိုဘာလကစတင်ပြီးဖေဖော်ဝါရီလအထိဖျဲဆိုင်ပြိုးထုတ်လုပ်တဲ့ရာသီဖြစ်ပါတယ်။ဖျဲဆိုင်ပြိုးဖို့အတွက်မြေတွေရင်းနှီးထားတာ၊ထည့်ရေးပြင်ထားတာ၊ပြိုးတွေပြိုးထားတာကတရေက3သိန်းလောက်အနည်းဆုံးကုန်ကျစရိတ်ရှိနေတာပါ။ဒါပေမဲ့အလုပ်သမားမရှိတဲ့အတွက်အဆုံးရှုံးရမယ့်အနေအထားဖြစ်နေတယ်လို့စကိုင်းတိုင်းဒေသကြီးဖျဲသခွားဆိုင်ပြိုးထုတ်လုပ်တင်ဖို့ရောင်းချသူများအသင်းဥက္ကဋ္ဌကပြောပါရယ် COVID-19 ကာယရောဂါကြောင့်အလုပ်သမားအဝင်မခံလက်မခံတာကဆိုင်ပြိုးထုတ်လုပ်မှုနဲ့ဖျဲဆိုင်လုပ်သားတွေအတွက်ထိခိုက်တယ်လို့ဦးစိုးလွင်ကရှင်းပြပါရယ်ပြီးခဲ့တဲ့နှစ်ကလည်းတရုတ်ကိုဖျဲဆိုင်တင်ဖို့ပြင်ဆင်ထားချိန်မှာ COVID ကြောင့်တင်ဖို့မှုတွေကြောကြခဲ့ပြီးဖျဲဆိုင်တောင်သူတွေအရှုံးပေါ်ခဲ့တာပါဖျဲသခွားအပါအဝင်မြန်မာနိုင်ငံကဆိုင်ပြိုးထုတ်လုပ်တဲ့သီးနှံတွေကိုတရုတ်နိုင်ငံကိုပဲအဓိကထားတင်ဖို့နေရတာပဲဖြစ်ပါရယ်ခင်ဗျာ